ဆရာတောင်းဝင်းလိုင်ရေးသားထားသောဥခေညွန့်သို့မဟုတ်ရက်ဆက်မှုအပေါင်းတရဖူဆောင်ခဲ့သူအပိုင်းတက်အခန်းတက်အရေးယူခံလိုက်ရခြင်းနိုင်ငံတော်ဝန်ကြီးချုပ်နှင့်စစ်တပ်ထောင်လန်းရေးညွှန်ကြားရေးမှူးချုပ်ဗိုလ်ချုပ်ကြီးခင်ညွန့်ဤဩဇာအရှင်ရဝါကြီးထွားလာမှုကြောင့်အစိုးရလုံးကနာအဖဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးတန်းရွှေသည်2004ခုနှစ်အောက်တိုဘာ19ရက်နေ့တွင်ဖမ်းဆီးလိုက်ပြီးနောက်မရှိမနှောင်းမှာပင်ဗိုလ်ချုပ်ခင်ညွန့်ဤတပည့်စစ်ထောင်လန်းရေးအကြီးအကဲများကိုဖမ်းဆီးထိန်းသိမ်းလိုက်လေသည်ထို့နောက်2004ခုနှစ်အောက်တိုဘာလ22ရက်နေ့ရက်စွဲတက်ထားသောနိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီဥပဒေအမှတ်9မြင်းဆောင်2004ဖြင့်အမျိုးသားထောင်လန်းရေးအဖွဲ့ဥပဒေ1983ခုနှစ်ပြည်သူ့လွှတ်တော်ဥပဒေအမှတ်10ကိုရုပ်သိမ်းလိုက်ကြောင်းနိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီနာအဖဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးတန်းရွှေလက်မှတ်ဖြင့်ထုတ်ပြန်ကြေညာခဲ့လေသည်ဖြတ်သိမ်းခဲ့ရသည့်အကြောင်းကိုလည်းအစိုးရထုတ်သတင်းစာများနှင့်ရုံးမြင့်တန်ကြားတို့၌ယခုအခါနိုင်ငံတော်ခင်မီဖွံ့ဖြိုးတိုးတက်သောစည်းကမ်းပြေဝသည့်ဒီမိုကရေစီနိုင်ငံတော်အဖြစ်တည်ဆောက်လျက်ရှိရာပြောင်းလဲလာသောခေတ်စနစ်နှင့်အညီအများပြည်သူတို့၏အကျိုးငါ၎င်းလုံခြုံရေးနှင့်အေဂျင့်တာယာရေးကိုရှေးရှု၍၎င်းအမျိုးသားထောက်လန်းရေးဥပဒေကိုကျင့်သုံးရန်မသင့်တော်တော့ကြောင်းတွေ့ရှိရသဖြင့်နိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီသည်အမျိုးသားထောက်လန်းရေးအဖွဲ့ဥပဒေကိုရုပ်သိမ်းသည့်ဥပဒေပြဋ္ဌာန်း၍အမျိုးသားထောက်လန်းရေးအဖွဲ့ NIB ကိုလည်းဖြတ်သိမ်းလိုက်ကြောင်းထုတ်ပြန်ကြေညာဖော်ပြခဲ့သည်နိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်ကြီးခင်ညွန့်ကိုဖြုတ်ချလိုက်သည့်အကြောင်းကိုအစိုးရထုတ်သတင်းမီဒီယာများ၌ဗိုလ်ချုပ်ကြီးခင်ညွန့်ကို၎င်း၏ကျန်းမာရေးအခြေအနေအရ2004ခုနှစ်အောက်တိုဘာ19ရက်နေ့မှစပြီးတာဝန်မှအနားယူခွင့်ပေးလိုက်ကြောင်းနိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးတန်းရွှေကလက်မှတ်ရေးထိုးထုတ်ပြန်ခဲ့သည်ဟု၍ဖော်ပြထားရာအဆိုပါသတင်းကိုကြားသည့်သူတိုင်းမင်တက်အံ့ဩထိတ်လန့်တုန်လှုပ်သွားခဲ့ရလေသည်ဗိုလ်ချုပ်ကြီးခင်ညွန့်သည်နာဝတလက်ထက်မှစပြီးအတွင်ရေးမှူးတက်တာဝင်နာအဖအစိုးရအဖွဲ့ဝင်ဝင်ကြီးချုပ်တာဝန်အပြင်အမျိုးသားထောက်လန်းရေးအဖွဲ့အကြီးအကဲအဖြစ်နာဝတနာအဖစစ်အစိုးရလုပ်ငန်းတာဝန်များကိုသူ့ခြေသူ့လက်လုပ်ကိုင်နေသူဖြစ်ပြီး၎င်း၏ထောက်လန်းရေးတပ်ဖွဲ့တစ်ဖွဲ့လုံးဖယ်ရှားခံရသည့်အကြောင်းကိုမြမပြည်တဝန်းတွင်လူလူကြား၌အောက်တိုဘာလ16ရက်နေ့နံနက်ပိုင်းမှစပြီးတောမီပမာပြန့်နှံ့သွားလေသည်စစ်အစိုးရအတွင်းအာဏာလုပွဲဖြစ်ခဲ့ခြင်းလားဗိုလ်ချုပ်ခင်ညွန့်ဖယ်ရှားခံရသည့်အတွက်သူစခဲ့သည့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့များနှင့်အပြစ်အခက်ရက်စဲရေးရှစ်ဆက်မီကဲ့သို့လုံးကြမည်လဲဆိုသည့်စိုးရိမ်မှုများဖြစ်ပွားခဲ့ရသည်နိုင်ငံ၏အကဲခတ်လေးလာသူများကလည်းဗိုလ်ချုပ်ကြီးခင်ညွန့်သည် Don't shine over your master ဆရာထက်တဲ့ကတမူးပုံမရှူနဲ့ဆိုသည့်ပါဝါအာဏာဥပဒေကိုလိုက်နာမှုမရှိပဲနံပါတ်1နဲ့နံပါတ်2တို့ကိုကျော်လွန်လုပ်ခဲ့သောကြောင့်အာဏာမှဖယ်ရှားခံရသည်ဟုဆိုကြသည်အချို့ကလည်းစမှုတစ်ဝင်ကြီးဦးအောင်သင်ကဗိုလ်ချုပ်မှူးကြီးတန်းရွှေအားဗိုလ်ခင်ညွန့်သည်အာဏာရယူဖို့စူးစမ်းနေကြောင်းနဲ့စစ်အာဏာရှင်ဗိုလ်ချုပ်ကြီးနေဝင်ဤမြေများကိစ္စလူမှုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်အပေါ်သဘောထားပျော့ပြောင်းသည့်ကိစ္စများအားသွေးထိုးပြောဆိုကနောက်ကျောကိုဓာတ်နယ်ထိုးသလိုဆောင်ရွက်ခဲ့သည့်အတွက်ຢາດູມາເພຊາຂັນຢາທີ່ຫູແລສູຈາທີ່ອີດູໂຕລໍໂຕລໍຕັນດຍາມຍາປ່ຽນຫນັດຫນີຊິນອັດວິນ2004ຄູນິອອກໂຕບາລາ22ຍະນີ້ດ້ວຍຍັງກົມຍຸກົ້ມມິນຕາຢາຊິຊຍາທີຣີເບິ່ມັນໄນນາອາພາອພ່ເວວິນບູຈຸຈີຕຸຣາຊຸຍມັນຍະຄຸປີຣອງຊູຫຼຸດດໍນາຍາກາແນຈັ້ງພູປາຕີອຸກຂະຣາກາຕະດິນສາຊິນເລນເວປິລົກເຂລີທີ່ບູຈຸຈີຕຸຣາຊຸຍມັນກາໄນງານໍວິນຈີຈົກຫອງບູຈຸຈີຄິນຍົນກູ2004ခုနှစ်အောက်တိုဘာလ19ရက်နေ့ကတာဝန်မှအနားယူခွင့်ပေးလိုက်သည်ကိုအားလုံးသိပြီးဖြစ်ကြောင်းဝင်ကြီးချုပ်ဟောင်းဤဂုံတိတ်ခါမိသားစု၏ဂုံတိတ်ခါကိုထောက်ထားငဲညာသောအဖြစ်ကျမ်းမာရေးအခြေအနေရာဟုဖော်ပြထားတော်လဲအခြားအကြောင်းများလည်းရှိကြောင်းနိုင်ငံတော်ဝင်ကြီးချုပ်ဟောင်းဗိုလ်ချုပ်ကြီးခင်ညွန့်အားတာဝန်မှအနားပေးပြီးနောက်ပိုင်းတွင်ပြည်သူများအပိုင်းမှာရောနိုင်ငံတကာမှပထမအချက်အနေဖြင့်မိမိတို့နိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီကအကောင့်အထည်ဖော်ဆောင်ရွက်နေသောအမျိုးသားညီလာခံအပါအဝင်
နိုင်ငံတော်ရှေ့ဆက်သွားမိမူဝါဒလမ်းစဉ်9ရပ်ကိုဆက်လက်အကောင့်ထဲပေါ်မိအခြေအနေဒုတိယအချက်အနေဖြင့်ဥပဒေပေါင်းအတွင်ရောက်ရှိပြီးဖြစ်သည့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများအပေါ်သဘောထားအခြေအနေတတိယအချက်အနေဖြင့်နိုင်ငံတော်၏နိုင်ငံခြားရေးမူဝါဒပြောင်းလဲခြင်းရှိမရှိအခြေအနေတို့ကိုစိတ်ပါဝင်စားစွာသို့လောသို့လောမေးမြန်းတွေးတောပြောဆိုမှုများရှိနေသည်ကိုတွေ့ရကြောင်းဥပဒေပေါင်းအတွင်ရောက်ရှိနေကြသောအဖွဲ့များသည်နိုင်ငံတော်အစိုးရနှင့်တရားဝင်လက်မှတ်ရေးထိုးထားသူများမဟုတ်ပဲဝန်ကြီးချုပ်ဟောင်းခင်ညွန့်နှင့်ဆက်သွယ်ဆက်ဆံမှုများရင်းနှီးမှုများလည်းရှိသည့်အတွက်ကြောင့်၎င်းအဖွဲ့များနှင့်ပတ်သက်၍မြေကဲ့သို့သဘောထားရှိမည်ကိုသိလိုသောဆန္ဒလည်းရှိကြကြောင်းရင်းအချက်များနှင့်ဆက်လျင်၍အမျိုးသားညီလာခံကြီးအပါအဝင်နိုင်ငံတော်ရှေ့ဆက်သွားမည်မူဝါဒလမ်းစဉ်9ရပ်ကိုအောင်မြင်ပြီးမြောက်သည့်အထိဆက်လက်အကောင့်ထည့်ဖော်ဆောင်သွားမည်ဟုအတိအလင်းပြောကြားလိုကြောင်းဥပဒေပေါင်းအတွင်ရောက်ရှိပြီးနိုင်ငံတော်အစိုးရနှင့်လက်တွဲပူးပေါင်းဆောင်ရွက်နေသည့်တိုင်းရင်းသားအဖွဲ့အစည်းများနှင့်ဆက်လင်း၍လည်းရခင်ကပင်ကျင့်သုံးလိုက်နာဆောင်ရွက်လာခဲ့သည့်တိုင်းရင်းသားစည်းလုံးညီညွတ်ရေးကိုအခြေခံသောနိုင်ငံတော်၏အမျိုးသားရေးမူဝါဒများနှင့်အညီတစုံတရာအပြောင်းအလဲမရှိဆက်လက်လက်တွဲဆောင်ရွက်သွားမည်ဖြစ်ကြောင်းတတိယအချက်ဖြစ်သည့်မြန်မာနိုင်ငံ၏နိုင်ငံခြားရေးမူဝါဒကိုလည်းအပြောင်းအလဲမရှိဆက်လက်ကျင့်သုံးပြီးနိုင်ငံတကာဆက်ဆံရေးနယ်ပယ်၌လည်းကမ္ဘာနိုင်ငံအသီးသီးနှင့်ချစ်ကြည်ရင်းနှီးစွာရခင်အစဉ်အလာများနှင့်အညီဆက်လက်ပူးပေါင်းဆောင်ရွက်သွားမည်ဖြစ်ကြောင်းမိမိတို့တက်မတော်အနေဖြင့်နိုင်ငံတော်၏တာဝန်အရရက်ကိုဆောင်ရွက်ရာတွင်တက်မတော်ကိုစားနိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီကိုဖွဲ့စည်းဆောင်ရွက်နေတဲ့ကဲ့သို့နိုင်ငံတော်၏အချုပ်အခြာအာဏာသုံးရပ်ကိုစွဲကင်ကျင့်သုံးနိုင်ရေးအတွက်နိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီအနေဖြင့်နိုင်ငံတော်ဝန်ကြီးချုပ်များနဲ့တကွအစိုးရအဖွဲ့နဲ့တကွအစိုးရအဖွဲ့နဲ့ဗဟိုအာဏာပိုင်အဖွဲ့များကိုဖွဲ့စည်းတာဝန်ပေးအပ်ခဲ့ခြင်းဖြစ်ကြောင်းအစိုးရအဖွဲ့ဝင်ဝန်ကြီးများအပါအဝင်ဝန်ကြီးချုပ်တို့သည်ပြည်သူလူထုကရွေးချယ်တင်မြှောက်ထားသည့်ကိုယ်စားလှယ်များမဟုတ်ကြကြောင်းတနည်းပြောရလျင်နိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီကနိုင်ငံတော်ကချမှတ်ထားသောမူဝါဒများအမိန့်ညွှန်ကြားချက်များဥပဒေလုံထုံးလုံနည်းများနှင့်မှန်ကန်ညီညွတ်စွာနိုင်ငံတော်အပေါ်သက်စာရှိရှိတာဝန်ထမ်းဆောင်နိုင်မည်ဟုယူဆသောပုဂ္ဂိုလ်များကိုစီစစ်ရွေးချယ်ပြီးနိုင်ငံတော်၏တာဝန်အသီးသီးကိုပေးအပ်ခဲ့ခြင်းဖြစ်ကြောင်းခန့်အပ်တာဝန်ပေးထားသည့်ဆလတ်တမန်ပါများဖြစ်ကြောင်းထို့ကြောင့်နိုင်ငံတော်ကပေးအပ်ထားသောတာဝန်များကိုအကောင့်ထည့်ပေါ်ဆောင်ရွက်ရ၌နိုင်ငံတော်၏မူဝါဒများနိုင်ငံတော်၏ဥပဒေစည်းမျဉ်းများစည်းကမ်းများနှင့်စန့်ကျင်သွေးဖီမီဆိုလျင်ပြည်သူလူထုအများ၏အကျိုးစီးပွားကိုတည်ပိုထမ်းဆောင်နိုင်စွာမရှိတော့လျင်ထိုပုဂ္ဂိုလ်များကိုတာဝန်ပေးအပ်ခြင်းမှာယူသိမ်းရမည်သာဖြစ်ကြောင်းကုန်းတွင်ထပ်ပေါက်ဖြစ်သည့်မူဆယ်ဒေသ၌နေဆက်ကုန်သွယ်ရေးလုပ်ငန်းများနှင့်ဆက်လင်း၍စည်းကမ်းဥပဒေလိုက်နာခြင်းမရှိပဲကျက်တန်းထောင်ချီ၍လက်ပေးလက်ယူပြုလုပ်ပြီးနိုင်ငံ၏အကျိုးစီးပွားကုန်သွယ်သူများ၏အကျိုးကိုများစွာထိခိုက်နစ်နာအောင်ဆောင်ရွက်ခဲ့သောတာဝန်ရှိဝန်ထမ်းများကိုမိမိတို့ဖော်ထုတ်အရေးယူဆောင်ရွက်ခဲ့ရကြောင်းနိုင်ငံတော်အေဂျင့်တာယာရေးနှင့်ဖွံ့ဖြိုးရေးကောင်စီအနေဖြင့်ပြည်ထောင်စုမပြိုကွဲရေးတိုင်းရင်းသားစည်းလုံးညီညွတ်မှုမပြိုကွဲရေးနှင့်အချုပ်အခြာအာဏာတည်တံ့ခိုင်မြဲရေးသည့်ဟူသောအမျိုးသားရေးမူဝါဒများကိုထိခိုက်နစ်နာစေမည်အခြေအနေအချိန်အခါတိုင်းတွင်နိုင်ငံတော်၏မျက်နှာသာကိုကြည့်ပြီးလိုအပ်သည့်အရေးယူဆောင်ရွက်မှုများကိုပြည့်ပြတ်သားသားဆောင်ရွက်ခဲ့သည်သာဖြစ်ကြောင်းဝန်ကြီးချုပ်ဟောင်းဗိုလ်ချုပ်ကြီးခင်ညွန့်အနေဖြင့်ယခုပြောခဲ့သည့်အချက်များနှင့်ညီစွန်းပတ်သက်နေသည်ဟုပြောရမည်ဖြစ်ကြောင်း၎င်းအနေနှင့်နံပါတ်၁အမိန့်နာခံမှုမရှိကြောင်းမိမိတို့တက်မတော်သားများတွင်အမိန့်နာခံမှုမှာအရေးကြီးပါကြောင်းအထက်မှပေးသည့်အမိန့်ကိုနာခံပြီးတာဝန်ကိုကျေပွန်အောင်ဆောင်ရွက်ရမည်ဖြစ်ကြောင်းနံပါတ်2အာဂရိလိုက်စားမှုလက်ပေးလက်ယူများနှင့်ပတ်သက်ဆက်ဆက်တာဝန်ရှိနေကြောင်းဥပဒေနှင့်မညီသည့်အချို့ကိစ္စများလှုပ်ဆောင်ခဲ့ကြောင်းလက်ယူမှုများမှာဝန်ကြီးချုပ်ဟောင်းဗိုလ်ချုပ်ကြီးခင်ညွန့်ဤမိသားစုနှင့်ဆက်သွယ်ဆက်ဆက်လျက်တွေ့ရှိရကြောင်းယခုလိုဖြစ်ရသည့်အခြေအနေကိုအတို့ချုပ်ရှင်းလင်းပြောကြားမည်ဖြစ်ကြောင်းစနေကူလာ2004ရဲ့နေ့တွင်ဗိုလ်ချုပ်ကြီးခင်ညွန့်စင်ကာပူနိုင်ငံသို့ကျန်းမာရေးအတွက်ဆေးကုသွားရန်တွားရောက်ခဲ့ကြောင်းချစ်ကြည်ရေးခရီးဟုခေါင်းစဉ်တက်ခဲ့ပါကြောင်းထိုကာလနှင့်တိုက်ဆိုင်စွာမူဆယ်105မိုင်နန်းဖက်ကာဒေသတွင်ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့ကြောင်း
တာဝန်သည့်လုံသားပြည်သူတို့၏နိုင်ငံတော်ဝန်ကြီးချုပ်ထံလိမ့်မှုတိုင်ကြားသတင်းပေးမှုကိုအရှိမြောက်တိုင်းစစ်ဌာနချုပ်တိုင်းမှုကမိဒူစာအဖြစ်လက်ခံရရှိခဲ့ကြောင်းတိုင်းမှုကတိုင်ကြားချက်အချက်အလက်များအပေါ်မှန်ကန်မှုရှိမရှိစုံစမ်းစစ်ဆေးရန်ခုံဖွဲ့ဖွဲ့၍ဆောင်ရွက်ခဲ့ရာပြစ်မှုကျူးလွန်ကြောင်းစုံစမ်းတွဲရှိမှုများအရာအမှုမှာကျေပြန့်သည့်အတွက်တိုင်းအစင်းဖြင့်ကင်တွယ်ဖြည့်ရှင်း၍မရနိုင်သဖြင့်အစင်းမြင့်အဖွဲ့ဆေးလွတ်ပေးမှသာတင့်လျော်မည်ဖြစ်၍အကွယ်ရေးဝင်ကြီးဌာနစစ်ဆေးအရာရှိချုပ်ခေါင်းဆောင်သောအဖွဲ့ကိုဆေးလွတ်ပေးလိုက်ရကြောင်းတို့ရတွင်အမှု၏အခြေအနေမှာအဆိုပါအဖွဲ့ဖြင့်ဆောင်ရွက်ရန်လဲလုံလောက်မှုမရှိပြန်သဖြင့်နိုင်ငံတော်စည်ရင်းစစ်ချုပ်ရုံးပါဝင်မှသာပြည့်စုံမည်ဖြစ်၍စည်ရင်းစစ်ချုပ်နှင့်အဖွဲ့ကိုထပ်မံဆေးလွတ်လိုက်ရကြောင်းအမှုအခြေအနေတဖြည်းဖြည်းပေါ်ပေါက်ချက်များမှာမြည်သူများမမျှော်မှန်းခဲ့သောအတိုင်းအထာတီးဖြစ်လာကြောင်းလွန်စွာကြီးမားသောကြောက်မက်ဖွယ်ကောင်းသောလက်ပေးလက်ယူမှုများပါကြောင်းထို့အပြင်အများမြည်သူများနှင့်ကုန်သွယ်မှုများအပေါ်အနိုင်အထက်ပြုခြင်းမှုဥပဒေနှင့်မညီသောဆောင်ရွက်မှုများဖြစ်ကြောင်းအချို့အမှုမှာလူကိုရင်းနှီးပေးရသည့်အမှုများရှိကြောင်းတစ်ဖက်မှထောက်လန်းရေးတပ်နှင့်တစ်ဖက်ကနေဆက်ဒေသလူဝင်မှုစစ်ဆေးရေးကိုကွဲမှုတက်၎င်းတပ်ဖွဲ့အချင်းချင်းတင်းမြတ်မှုမရှိသည်ကိုတွေ့ရကြောင်းထို့သောတင်းမြတ်မှုမရှိသည့်အတွက်ယခုလိုတိုင်ကြားသည်ဟုသုံးသပ်ဖော်ပြရပါကြောင်းထို့အပြင်အခြားအဖြစ်အပျက်များလည်းများစွာရှိကြောင်းစစ်ဆေးတွေ့ရှိချက်များအရာနောက်ဆုံးတွင်ဥပဒေနှင့်အညီတက်စည်းကမ်းနေဘက်စည်းကမ်းများအရာအရေးယူရန်ပြင်ဆင်ထားပါကြောင်းထောက်လန်းရေးအဖွဲ့နှင့်ပတ်သက်၍အနည်းငယ်ထပ်မံရှင်းပြလိုပါကြောင်းကကလန်းသည်အခြားညွှန်ကြားရေးမှုယုံများဦးစည်းယုံများဤသူကကကြီး၏ကုတ်ကွဲမှုအောက်တွင်ရှိကြောင်းကကလန်းအောက်တွင်ထောက်လန်းရေးတပ်များနှင့်လူဝင်မှုစစ်ဆေးရေးအဖွဲ့များရှိပြီးမူဆယ်မြဝတီမောင်းတော်နှင့်တာချီလိတ်တို့တွင်ရှိသည့်အဖွဲ့မျိုးတို့ဖြစ်ကြောင်း၎င်းတို့အချင်းချင်းမသိမမျက်ဖြစ်သည့်အပြင်ပြည်သူများဝန်ထမ်းများအပေါ်တွင်လည်းမောင်းမောင်းမာမာဆက်ဆံမှုများရှိခဲ့ရာနောက်ဆုံးယခုကဲ့သို့ဖြစ်လာသည်ဟုမိမိတို့သုံးသက်ပါကြောင်းထိုတိုင်ကြားစာမှာထူးခြားသည်ကဝင်ကြီးချုပ်ဗိုလ်ချုပ်ကြီးခင်ညွန့်ကိုလိမ့်မှုတာဖြစ်ကြောင်းမိတ္တူဖော်ပြမှုတွင်လူကြီးများနှင့်မိမိအပါအဝင်သက်ဆိုင်ရာစစ်ဆေးရေးအထူးအဖွဲ့မှုများကိုပါကြောင်းတို့ရာတွင်၎င်းစာမှာယခုအထိမိမိတို့ထံမရောက်ပါကြောင်းဘာကြောင့်မရောက်သည်ကိုမသိရှိကြောင်းရာမခတိုင်းမှုထံသို့မူဤသည့်အတွက်ရောက်သွားခြင်းဖြစ်နိုင်ကြောင်းဖြစ်စဉ်ကိုဆက်လက်ပြောပြရပါကစစ်ဆေးရေးအဖွဲ့များကစစ်ဆေးသည့်အခါဌာန၄ခုနှင့်ဖွဲ့စည်းထားသည့်နာဆာယနေဆက်ဒေသလူဝင်မှုစစ်ဆေးရေးကုကွဲမှုတရင်ကကလန်လာဝါကပြည်ထရေးနှင့်ဗန္နာအခွန်ကဝန်ထမ်းများပါဝင်ဖွဲ့စည်းထားသည့်အတွက်ကြောင့်တရားစီရင်သည့်အခါတပေါင်းနှင့်တပြေးညီစီစဉ်နိုင်ရန်အတွက်တပ်ပိုင်းတွင်တက်ကအာလုံးထုတ်ပစ်လိုက်ပြီးနေဘက်ဌာနကဝန်ထမ်းများကိုလည်းဝန်ထမ်းအဖြစ်မှထုတ်ပြလိုက်ကြောင်းထို့နောက်တပြေးညီစစ်ဆေးကြောင်းစစ်ဆေးတွေးရှိချက်များကိုတရားသူကြီးများနှင့်သက်ဆိုင်ရာတာဝန်ရှိသူများကဆွဲချက်တင်ပို့ခဲ့ရာတရားရုံးကသက်သေခံပစ္စည်းတင်သွင်းရာတွင်အနည်းဆုံးဈေးနှုန်းဖြင့်တန်မိုးသင့်တွက်ချက်မှုများအရာငွေကျပ်သိန်းပေါင်း 25,000 ခန့်နှင့်တန်မိုးမဖြတ်ရသေးသောပစ္စည်းများကိုအနည်းဆုံးဈေးဖြင့်တန်မိုးသင့်တွက်ချက်ရာကျပ်သိန်းပေါင်း 9,000 ခန့်တန်မိုးရှိဖြစ်၍စုစုပေါင်းကြက်သိန်း3,000ဟုတင်ပြထားကြောင်းသိရှိရပါကြောင်းကြောက်စိန်42တန်နှင့်ပလဲအလုံးပေါင်း1,300ဤတန်ဖိုးမပါသေးကြောင်းထို့ကြောင့်ပါဝင်ပတ်သက်သည့်တပ်ဌာန3ခုမှဝန်ထမ်း186ယောက်သည်တရားဥပဒေအရပြစ်ဒဏ်များခံယူသွားပြီဖြစ်ကြောင်းဗိုလ်ချုပ်ကြီးခင်ညွန့်သည်စင်ကာပူနိုင်ငံမှပြန်ရောက်သောအခါ၎င်း၏ထောက်လန်းရေးတပ်ဖွဲ့များမှသတင်းပို့ချက်အရဖြစ်စဉ်ကိုသိရှိရသည့်အခါစိတ်မကောင်းဖြစ်ခြင်းဒေါသဖြစ်ခြင်းများဖြစ်ရသည်ဟုမိမိတို့သိရကြောင်းမိမိတို့တက်မတော်သားများတွင်တက်ဤစီးမြင်စီကံဥပဒေများကိုလိုက်နာရသလိုနေဘက်စီးမြင်စီကံဥပဒေများကိုလည်းလိုက်နာရကြောင်းဥပဒေကျူးလွန်ပြီဆိုပါကဥပဒေအရမိသည့်တက်မတော်သားများကိုမဆိုအပြစ်ပေးရမည်ဖြစ်ကြောင်းတက်မတော်ဤအစိတ်အပိုင်းအလုံးသည်တက်မတော်ဤစီးမြင်စီကံများကိုလိုက်နာကြရမည်သာဖြစ်ကြောင်းပြည်သူများဥပဒေဤအထက်တွင်ကင်းလွတ်စွာမရှိကြောင်းပြည်သူများအပေါ်အ
မောင်းမာစွာဆက်ဆံခြင်းအနိုင်အထက်ပြုခြင်းများအပါအဝင်ဥပဒေနှင့်မညီသောဥပဒေကိုစန့်ကျင်ချိုးဖောက်သောဖြစ်စဉ်ဖြစ်ရပ်များပေါ်ပေါက်သည့်အခါတိုင်းမိမိတို့တိကျထိရောက်စွာအရေးယူဆောင်ရွက်ခဲ့သည်သာဖြစ်ကြောင်းညီသူများဥပဒေ၏အထက်တွင်မရှိလူပုဂ္ဂိုလ်တိုင်းဥပဒေအရာတွင်တပြေးညီသာဖြစ်သည်ဟုသောသဘောထားနှင့်အညီအရေးယူဆောင်ရွက်ရသည်မှာမိမိတို့တက်မတော်ကအစဉ်တစိုက်လက်ခံကျင့်သုံးခဲ့သောမူဝါဒပင်ဖြစ်ကြောင်းမိမိတို့တာဝန်ယူစဉ်ကာလအတွင်းဥပဒေပြုမှုကိစ္စများတွင်သက်ဆိုင်ရာပုဂ္ဂိုလ်များနှင့်ညှိနှိုင်းပြီးအကြံဉာဏ်များရယူ၍ညှတသောတရားဥပဒေဖြစ်ရန်ဆောင်ရွက်နေပါကြောင်းထို့ကြောင့်ယခုဖြစ်စဉ်တွင်ဥပဒေအရအရေးယူရမည့်ကိစ္စဖြစ်၍ဥပဒေနှင့်အညီဆောင်ရွက်ခြင်းသာဖြစ်ကြောင်းယခုဖြစ်စဉ်ကြောင့်မိမိတို့စိတ်မကောင်းဖြစ်ရကြောင်းဘိုးချုပ်ကြီးခင်ညွတ်အနေနဲ့၎င်း၏တပည့်သားမီးအပေါ်ညာတာထောက်ထားမှုလွန်ကဲပြီးဒေါသဖြစ်ခဲ့ရမှယခုကိစ္စအစာပြိုးလာသည်ဖြစ်သည်ဟုသုံးသပ်ရပါကြောင်းနိုင်ငံတော်အကြီးအကဲဒုတိယဥက္ကဋ္ဌနှင့်ဘိုးချုပ်ကြီးခင်ညွတ်တို့သည်ကပတိန်ဘိုးကြီးမေဂျာဘူမှုအစင်းလောက်မှစပြီးအတူတူတာဝန်ထမ်းဆောင်လာသည်မှာယနေ့အထိပင်ဖြစ်ကြောင်း၎င်းအနေနဲ့ထောက်လန်းရေးနာဆာယာစသည့်၎င်း၏အရာရှိရဲဘော်များဥပဒေနှင့်ညီညွတ်မှုရှိမရှိမှန်ကန်မှုရှိမရှိနိုင်ငံတော်နှင့်တပည့်သားမျိုးတို့တွင်မိမိဘက်ကရက်တည်ရမည်စသည်တို့ကိုသုံးသပ်ရမှာဖြစ်ကြောင်းယခုတွင်ထို့သောမရက်တည်နိုင်ပေဒေါသများဆင့်ကဲဆင့်ကဲဖြစ်လာခဲ့ကြောင်းထို့သောသုံးသပ်၍နိုင်ငံတော်နှင့်ဥပဒေဘက်ကရက်တည်မှုမရှိခြင်းမှာထို့လက်ပေးလက်ယူကိစ္စများတွင်ပတ်သက်နေခြင်းကြောင့်ဖြစ်သည်ဟုယူဆနိုင်ကြောင်း30ရက်6လ2004ရက်နေ့တွင်၅ဘတ်တစ်ကြိမ်ပြုလုပ်သည့်အစိုးရအဖွဲ့စုံညီအစည်းအဝေးပွဲတွင်နိုင်ငံတော်အကြီးအကဲကိုယ်တိုင်တက်ရောက်ပြီးလမ်းညွန်ဩဝါဒပေးပြီးဆုံးဖြတ်ပေးတာရှိပါကြောင်းနိုင်ငံတော်အကြီးအကဲကဝန်ထမ်းအားလုံးကို2003ခုနှစ်ဒီဇင်ဘာလမှစ၍ဝန်ထမ်းထောက်ပံ့ငွေ5000လစဉ်ချင်းမြင့်ပေးမည်ဖြစ်၍ဝန်ကြီးဌာနများအနေနှင့်ဝန်ထမ်းသက်သာချောင်းချီရေးကိုအကြောင်းပြုပြီးစီးပွားရေးလှုပ်ဆောင်မှုများမပြုလုပ်ရန်ထပ်မံသတိပေးညွှန်ကြားခဲ့ကြောင်း2003ခုနှစ်ဒီဇင်ဘာလတွင်ပင်တပ်ပိုင်းဆိုင်ရာကိုလည်းတိကျညွှန်ကြားခဲ့သည်ဖြစ်ကြောင်းမိမိတို့တပ်ပိုင်းကိုလည်းစိုက်ပျိုးရေးဝင်ငွေ၊မွေးမြူရေးဝင်ငွေနှင့်သတ်မှတ်ထားသည့်တရင်းရံပုံငွေနှင့်ပတ်သက်သည့်ဝင်ငွေများမှလွှဲ၍ကြံစည်ပွားရေးလုပ်ငန်းများအလုံး31ရက်3လ2004ရက်နေ့မှစ၍ရစဲပြီးဖြစ်ရမည်အချို့လုပ်ငန်းများကိုသက်ဆိုင်ရာဝန်ကြီးဌာနနှင့်အဖွဲ့အစည်းများသို့လုပ်ငန်းများလွှဲပေးရမည်လွှဲပြောင်းမရသည့်လုပ်ငန်းများရှိပါကဖျက်သိမ်းရမည်ဟုညွှန်ကြားခဲ့ပြီးဖြစ်ပါကြောင်းထို့သောဆောင်ရွက်ပြီးပါကတိုင်းမှုတက်မှမှုညွှန်ကြားရေးမှုများအရာရှိချုပ်များကိုတိုင်းဆောင်ရွက်ပြီးဖြစ်ကြောင်းလက်မှတ်ရေးထိုးတင်ပြကြရန်နှင့်စစ်ဆေးမှုများပြုလုပ်မှာဖြစ်ကြောင်းညွှန်ကြားခဲ့ပြီးဖြစ်ကြောင်းဒါကြောင့်ရင်းညွန်ကြားချက်များကိုတည်တည်ကြကြလိုက်နာကြရန်အစိုးရအဖွဲ့စုံကြီးအစည်းအဝေး၌နိုင်ငံတော်အကြီးအကဲကထပ်မံသတိပေးညွှန်ကြားခဲ့ကြောင်း